အားလုံးပဲမင်္ဂလာပါကျွန်တော် baseball channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီဗီဒီယိုလေးကတော့မနေ့ကလင်းပြက်ကျသွားလို့တပိုင်းတိုင်းပြီလို့ဝမ်းသာနေတဲ့အချိန်ပါပေါ့နော်ဒီကျုံမျိုးတို့ရက်ကွက်ကနေပေါ့နော်ဒီပျော်တဲ့လူတွေပြန်ပြီးတော့ပေါ့နော်ဘယ်လိုမျိုးလောင်ထားလဲဆိုတဲ့ဗီဒီယိုပဲဖြစ်ပါရယ်နော်အဲ့ဒီဗီဒီယိုကိုကျွန်တော်တို့တစ်ချက်လောက်သွားကြည့်အောင်နော်ကျုံမျိုးမျိုးဘာတွေပြောထားလဲဘယ်လိုမျိုးလောင်ပြီးတော့ကြည်ကွဲနေလေပေါ့နော်တစ်ချက်လောက်သွားကြည့်လာနော်အိန္ဒိယမှာတက်မရော်လေးရင်တက်မရော်လေးရင်ကတက်မရော်လေးကအိန္ဒိယမှာဟိုဖြစ်သွားတယ်ပေါ့နော်မတော်ဆဖြစ်တာပြေးလဲလေးရင်ပြေးလဲချော်ပြီးတော့မတော်ဆဖြစ်သွားတယ်ဖြစ်စေအဲ့ဒီတဲ့ပေါ့အဲ့ဒါကဒီနေ့မနေ့ဆိုရင်ဒါပေါ်လောက်ရအောင်တက်လာပေါ့ပေါ်လောက်ရအောင်တက်ပြီးတော့အမပုံစံမျိုးစုံနဲ့တရင်နေရေးကြတော့ဗျာနိုင်ငံသားတရင်ထဏာပြီးရယ်အိန္ဒိယတရင်ထဏာတွေရေးတယ်အဲ့ဒီတရင်ထဏာတွေကိုကိုးကားပြီးမြန်မာတရင်ထဏာတွေရေးတယ်ဖြစ်စဉ်ကြည့်လိုက်ရောလေးရင်ပြက်ကြသလိုမျိုးရေးကြတာပေါ့ဗျာဒါပေမဲ့ဒီအကြောင်းနဲ့ပတ်သက်ပြီး NASA ကထုတ်ပြန်တဲ့စာလေးကိုကျွန်တော်တို့ဖတ်ကြည့်ကြတယ်ပေါ့နော် NASA ကဘယ်လိုထုတ်ပြန်လဲဆိုတော့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်လမ်ပူရီမြို့နေစိတ်မှာတဲ့ဒီနေ့မနေ့ပိုင်း23ရက်နေ့ပေါ့ဇန်နဝါရီ23ရက်နေ့မနေ့ပိုင်းမှာတက်မတော်ရဲ့တည်ယူပူဆောင်ရေးလေယာဉ်စီးကပြည်လန်းချုံမှုဖြစ်သွားပါတယ်တဲ့အာတက်မတော်ရဲ့တည်ယူပူဆောင်ရေးလေယာဉ်ဖြစ်တဲ့ Y8F200WB အမျိုးအစားလေယာဉ်အမှတ်981တဲ့ဟာတဲ့အိန္ဒိယမြန်မာအာစစ်ဘက်ဆိုင်ရာပူးပေါင်းဆောင်ရေးလုပ်ငန်းများဆောင်ရွက်အတွက်ယနေ့နာနဲ့10နိုင်ခန့်မှာမိထီလာမြို့ကနေထွက်ခွာပြီးတော့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်လမ်ပူရီမြို့လေးစိတ်ကိုဒေသဆန်တော်ကြီးနဲ့နာနဲ့17နိုင်20မိနစ်ခန့်မှာရောက်ရှိဆက်သက်စင်းတဲ့ရုတ်တရက်ဆက်ချိုရွေးမှုကြောင့်လေယာဉ်ပြည်လန်းပြေးချော်ပြည်လန်းချုံမှုဖြစ်သွားခံရလဲရှိတယ်တဲ့ဒီလိုဆက်ချိုရေးပြည်လန်းချုံမှုနဲ့ပတ်သက်ပြီးတော့အသေးစိတ်စီစဉ်ဆောင်ရွက်လည်းရှိပါတယ်ဆိုပြီးတော့ပေါ်ပြထားတယ်ဆိုအိန္ဒိယမီဒီယာတွေမှာဖော်ပြတဲ့ပုံစံကြတော့လင်းကပြက်စီးသွားတယ်ပြက်စီးသွားတယ်ဆိုဖော်ပြတာရှိတယ်ပြက်ကြတယ်လို့ဖော်ပြတာရှိတယ်လင်းအဆင်းမှာပြက်ကြတယ်လို့ပြောတာရှိတယ်ပုံစံမျိုးစုံဖော်ပြကြတယ်ဒါပေမဲ့လင်းကခုနပြည်လန်းချော်ပြီးတော့ခုနဟိုဗီဒီယိုဖိုင်ထွက်လာတဲ့အခါပြည်လန်းကိုချော်ပြီးတော့ဟိုဘေးကခြုံတော့တဲ့ဝင်သွားတာခုနကြီးတွေ့ရလိမ့်မယ်ဒီလေးဗီဒီယိုဖိုင်ထွက်နေပါပြီထွက်နေပြီဆိုတော့ခေါင်းမြင်ပြီးသွားလောက်ပြီဆိုပြည်လန်းချော်ပြည်လန်းကိုချော်ပြီးတော့ခြုံလေးဝင်သွားတာပြက်ကြရင်တော့ဗျာခင်ဗျားတစားစီရရအောင်ရှင်းဖို့ပြက်ကြတော့တော့မဟုတ်ပြည်လန်းချော်ပြီးတော့ဟိုတခါတည်းကျွန်တော်ထင်တယ်ဟိုချုံဘေးချုံလေးဝင်ချသွားတာချုံလေးတော့ဒီလိုတိုင်းဝင်ပြက်ကျစီစဉ်တာအားလုံးဒီအကုန်လုံးပေါ့နော်ပြက်ကျပြီးတော့ပျက်စီးသွားလဲပုံကောင်းတာအဲ့လိုဟို accident ဖြစ်နေဖြစ်စင်လို့ဆိုရင်ဖြစ်တတ်ပါတယ်ကျွန်တော်မှတ်မိတဲ့လောက်ပေါ့နော်2000နဲ့19မှာနော်အဲ့တော့ကလာရှိုးကတိုင်းမှုဘူဂျုံအောင်စောအေးလက်ထက်မှာတိုင်းမှုဘူဂျုံအောင်စောအေးရှေ့ရမခရှေ့မြောက်ခွင်ထဲမှာကျွန်တော်ထင်တယ်နံပါတ်ကဘက်ဖြစ်မယ်နံပါတ်ကပဲကျွန်တော်ရဟန်းရယ်သွားရတယ်ကျွန်တော်လည်းပါတယ်အဲ့မှာမူရီစီဝါဖမ်းမိတဲ့ကိစ္စပေါ့အဲ့တော့အဲဒီဥတီခွန်မြတ်နဲ့တက်နေညှိကြတဲ့အချိန်ပေါ့အဲသွားပြီးဖမ်းရတယ်သွားပြီးတော့မူရီစီဝါတွေဒေါ်လာတန်း300ဘလောက်ရှိမှတင်တယ်အဲ့လောက်တန်းကြီးရှိတဲ့မူရီစီဝါတွေဖမ်းမိလို့တဲ့တန်း300ဘလောက်တန်း50လားတန်း100လားအမှန်မပြောဘူးကြဒေါ်လာတန်း100နဲ့တော့ချီရာကလည်းမဲလို့ပြောတယ်အဲ့လောက်ရှိတဲ့ပမာမူရီစီဝါတွေမိလို့နိုင်ငံတကာစစ်တမ်းမှုတွေလည်းပါတယ်ကျွန်တော်တို့သတင်းသမားတွေအများပြားလည်းပါတယ်အများပြားပါတယ်လေရဟန်း3ဆင်းသွားတာတဆင်းရအဲ့တော့တက်ပါကျွန်တော်ကိုရီလေကျွန်တော်မျက်စိရှိတယ်ဖြစ်တာကျွန်တော်မြင်ရတယ်ဖြစ်ဘူးတယ်ရဟန်းဒါမျိုးတွေကဒီတဘာဝပတ်ဝန်းကျင်ကြောင့်ဖြစ်စေတဘာဝကြောင့်တဘာဝဒီမြင်ချင်းတဘာဝဘေးကြောင့်တဘာဝဘေးရတဲ့အခုကြောင့်ဖြစ်စေဆက် error ချိုးကြောင့်ဖြစ်စေဖြစ်တတ်ပါတယ်ဘာမှတခြားဓာတ်ကြီးကိုတစ်ခုတ်တရားကြီးတခါလည်းပြူးပြူးပြိုင်ပျော်နေစရာအကြောင်းမရှိဘူးလို့1 day 1 day 1 day မယ်ဆိုရင်တော့ကိုယ်နိုင်ငံကိုပစ္စည်းကုန်ရတယ်1 day ပို့တော့ကအဲ့တော့ပြည်သူတွေကပြောတာဘာကြောင့်ပြောတာလဲဆိုတာမသိဘူးလားမသိနော်ဟုတ်ကိုပီတူတက်နေတဲ့ဒီလင်းနေကိုပီတူတက်နေတဲ့ဒီစစ်သားတွေတခုဖြစ်တယ်ဆိုတော့ဒါဝမ်းသာတယ်ဒါကြည့်ပြီးလက်ကူကြည့်ပြီးပြောနေစရာကြောင်းတော့မရှိဘူးကျွန်တော်ထင်တာပဲပြောတဲ့ကောင်ကတော့ဒါသိကြတယ်သူတို့မှာငကိုးတွေက military phobia လို့ခေါ်တယ်စစ်တပ်မုံကြီးဝါကြီးရှိတော့သူတို့ကခုနပြောသေးတယ်နော်ပြောသေးတယ်မင်းကလည်းမင်းတို့မောအောင်လှုပ်ထားတာနင်တို့ပဲလေစစ်တပ်ကိုဘယ်လောက်ထိမောအောင်လှုပ်ထားလဲနင်တို့ရက်ဆက်ထားလေပြည်သူတွေပေါ့နော်ရက်ဆက်ထားလို့မုံတရားလုပ်ထားလို့မုံကြတာပေါ့အလကားနေပြည်သူတွေကစစ်တပ်မုံကြီးဆိုတဲ့စိတ်တစ်ခုတည်းနဲ့ပဲအရာရာကိုဆုံးဖြတ်တယ်စစ်တပ်မုံကြီးစိတ်တစ်ခုတည်းနဲ့သူတို့ဘဝကြီးဟိုစစ်တပ်မုံကြီးဆိုတဲ့အထက်မှာနှစ်မြုပ်လိုက်တဲ့သူဖြစ်နေတယ်စစ်တပ်မုံကြီးနှစ်မြုပ်မှာပေါ့ဘာဖြစ်လဲဆိုတော့ဘဝနဲ့ချီပြီးရင်နာတဲ့လူတွေရှိတယ်လေဘဝနဲ့ချီပြီးတော့နှစ်နာသွားတဲ့လူတွေရှိတယ်လေနော်အဲ့တော့သူတို့စိတ်ထဲမှာဒီစစ်တပ်ဒီအစိုးရဒီစစ်အစိုးရပေါ့နော်ပြုတ်ကျဖို့ကတော့ဒါသူတို့ရဲ့ရည်မှန်းချက်ပဲလေနော်အဲ့တော့လေဒါကြောင့်လေဒီလောက်ထိဒီနယူတိုလန်ဒီလောက်ထိသွားနေတာပေါ့နော်မကြခင်လည်းပြီးတော့ရိုးရှိပါပြောတာသူတို့စစ်တဲ့မုံကြီးရဲ့စိတ်ကကြီးထွားနေတဲ့ကသူတို့ခန္ဓာကိုယ်ထက်ပိုကြီးနေတယ်အဲ့လိုကြီးထွားအောင်လုပ်တာလေနင်တို့ပဲသူကနေသူနေတဲ့ရွာတွေကိုဘုံနေကျဲထွားသူနေတဲ့ပြည်သူတွေကိုပြစ်ခတ်တက်ဖြက်ဘသူကမမွေ့နေမှာလဲနော်စစ်တဲ့မုံကြီးစိတ်ကသူတို့ရဲ့ခံစားနိုင်တဲ့အုံနောက်တွေးခေါ်နိုင်တဲ့အုံနောက်အဲ့အုံနောက်ထက်ပိုကြီးနေတဲ့ခါကျတော့စစ်တဲ့မုံကြီးစိတ်ကပိုကြီးနေတဲ့ခါကျတော့စစ်တပ်ကဘာဖြစ်ဖြစ်ပြောနေတာလဲအဲဟုတ်သူကပြောနေတာဆိုကျွန်တော်တို့ကဒါပြောစရာလို့မထင်ဘူးနိုင်ငံပိုင်းလေရင်တစည်းပျက်စီးသွားတယ်တမျို
အဲ့မှာကိုထီမကိုကကိုမိသားစုကိုရဲ့ဘဝကိုလာထီမပဲအဲ့ကြမှာအမိမတနေပါတော့အဲ့ချိန်ကျရင်တော့ဟိုကောင်းပါလေလွန်သွားပြီလွန်သားများတယ်အဲ့မှာတော့တကယ်ရဟန်ရင်လဲရှစ်လူ၈ယောက်လောက်ထိခဲ့တယ်ရှိသွားတယ်သိရတယ်ပါလာလဲလူ16ယောက်လာ14ယောက်ဆို14ယောက်တင်ပါလာလို့ပြောတယ်14ယောက်လို့ကျွန်တော်သိရပါတယ်အဲ့ပါသွားပြီးအဲ့မှာ၈ယောက်လောက်ကထိခဲ့တယ်ရှိသွားတယ်သိရတယ်ကျွန်တော်6ယောက်ကတော့ဘာမှမဖြစ်ဘူးပေါ့နော်ဆိုတော့ဒါကိုမီဒီယာတွေရဲ့ပုံစံမျိုးစုံပေါ်ပြတာပေါ့ဗျာနော်ပေါ်ပြတာကိုတွေ့ရတာပေါ့ဒါကတော့ထူးခြားကိစ္စတော့မဟုတ်ဘူးဒါပေမဲ့အခြားတစ်ဖက်မှာတော့ပြောနေကြတော့စစ်သားတွေကိုပြန်ခေါ်တဲ့အဲလေရင်ပေါ့ဗျာစစ်သားတွေကိုပြန်ခေါ်တဲ့လေရင်ပေါ့စစ်သားတွေကိုသွားခေါ်တာပြောရင်တော့စစ်သားတွေကိုသွားခေါ်တယ်ဆိုတာကဒီလိုရဟိုနေဆက်မှာတိုက်ပွဲဖြစ်ကြတယ်ဖြစ်တဲ့ခါမှာတပ်မတော်သားတွေကအိန္ဒိယဘက်ကိုဆုတ်ခွာထွက်ပြေးရတာရှိတယ်ဟိုအဲသက်ဆိုင်ရာသူတို့ကြာတောင်းကြတဲ့စခန်းတွေမှာတစ်ဖက်ကလာတိုက်တဲ့ဖွဲ့နဲ့ရှင်းတိုက်တဲ့ခါသူတို့ရှုံးတဲ့ခါကျတော့ဆုတ်ခွာထွက်ပြေးရဆုတ်ခွာထွက်ပြေးရတဲ့ခါကျတော့အိန္ဒိယဘက်ကိုဆုတ်ခွာထွက်ပြေးသွားတယ်တိုက်စခန်းတွေဆုတ်ပြေးလိုက်ရတဲ့ခါကျတော့ကိုဘချမ်းထွက်ပြေးတဲ့ခါမှာမြန်မာဒီဘက်ကနေအစတော့အိန္ဒိယသူတို့လက်ချမ်းရင်တွေလာပို့ပေးမယ်။ရန်များလာတဲ့အခါကျွန်တော်သိရဆိုတော့လူ900လောက်ရှိပြီ။တိုးတဲ့လူ900လောက်ရှိပြီ။အဲ့အိန္ဒိယဘက်ကြီးထွက်ပြေးသွားတဲ့စစ်သားကလူ900လောက်စစ်သား900လောက်ရှိပြီလို့ကျွန်တော်ကြားဘူးကြားရပါတယ်။ဟုတ်တယ်။အချက်လက်တွေကျွန်တော်ပေါင်းကြည့်တယ်900လောက်ရှိပြီလို့ပြောပါတယ်900ပေါင်းကြည့်တယ်။ဆိုတော့အဲ့လောက်ရှိတဲ့စစ်သားတွေကိုလို့ကိုဘကူးသွားတယ်။ကူးသွားတော့အိန္ဒိယဘက်ကလည်းဒါခိုင်းတော့အစတော့ရဟန်းရင်တွေပြန်ပို့တယ်လေးနဲ့ပြန်ပို့တယ်လောက်တယ်။နောက်တော့ကျွန်တော်ထင်တယ်အိန္ဒိယလည်းဆက်သွယ်ပြီးတော့မဟုတ်ဘူး။ငါတို့တော့ချင်းမကောင်းဘူး။မင်းတို့လေးနဲ့မင်းတို့လာကယ်ရပါဦးဆိုတော့ပြောရင်လည်းပြောမှာပါဗျာအဲ့လိုပြောရတဲ့ဖြစ်မှာပေါ့အားကြောင့်ဖြစ်မှာပေါ့ဆိုတော့မြန်မာကနေပြီးတော့ဒီနေကိုတက်မလို့လေးနဲ့တွားခေါ်တာတွားခေါ်ရင်းနဲ့အခုလို့လူနေရာကျော်ဘလို့သူတို့ပို့ပေးနိုင်ပါလေရဟန်းနဲ့အဲ့တော့မဟုတ်ဘူးကျွန်တော်လို့ကျွန်တော်နားလဲဆိုတော့မတော်တဆဖြစ်တော့ဘာဖြစ်လဲဆိုတော့ဘာမှမဟုတ်ဖြစ်ပါဘူးလူတွေတော့ထိရတဲ့အရှိသွားတာတွေဘာမှမဟုတ်ဖြစ်ဘူးတမားတွေပြောနေမှကျွန်တော်ပြောရမှာမဟုတ်ဘူးလို့ကျွန်တော်မြင်တယ်ကျွန်တော်ကစစ်တပ်မုန်းလို့ပြောတာပြောကြဒါပေမဲ့ကျွန်တော်တို့ကစစ်တပ်မုန်းတာလည်းမဟုတ်ဘူးချက်ချင်းချက်ချင်းမြစ်တာဆိုတာစစ်တပ်တက်မတော်ကိုချက်တာတက်မတော်ချက်တာဘာရဲ့ဘောဆက်မဘောမရည်ချင်းလည်းတော်လေးကိုမြင်နေပါတယ်ခင်ဗျာလက်ခံတာတက်မတော်တွေကတက်မတော်ကတက်မတော်တွေကဘသူဘဝဘာကြီးဆိုအောင်စိတ်ဝင်စားကြတော့တက်မတော်ဆိုတာနိုင်ငံတကာနိုင်ငံ institution ဖြစ်နေလက်ခံပြီးတော့တက်မတော်ကိုလက်ခံမှားနေမှာဆိုတော့တခါတည်းကခင်ဗျားတို့ကတွေးတာလွဲနေမှာဆိုလို့နိုင်ငံတကာနိုင်ငံ institution ဖြစ်နေတက်မတော်ဆိုတဲ့ institutionนี่มันผิดติโลมาปาร์ตี้สรว่าติโลตับโลชื่อได้ปาร์ตี้ชื่อได้สัตว์ทะเพียงบ่เปียไอ้เลยบ่ฐานนี่อภเฝซี้ดิอินสติทิวชั่นโลละกันไอ้อินสติทิวชั่นโลละกันซื่อเลยหลูอ่ะเราเค้าเรียกได้ยูนี่โลเออเราเบิ่งกันตับโลลงเนี่ยกูมันไม่รู้ก็บ่ตับโลซอชื่ออ่ะตับโลเนี่ยดีตับโลเนี่ยปิซี้နိုင်ငံပိုင်းปิซี้ပဲดีปิซี้เนี่ยดีปิซี้นี่ปิซี้อ่ะနိုင်ငံတော်อ่ะที่กันนานแล้วเราก็มีนะแล้วจ้ะถ้าสိတ်တော့สိတ်တော့จิอ๋อรู้สิไม่ก้าวเสียไปနိုင်ငံပိုင်းปิซี้တော့นั่นน่ะแล้วไอ้โลเวลูดิตับโลตาดิနိုင်ငံတော်ပစ္စည်းတော့လေးနှမျောတဲ့တယ်နော်နိုင်ငံထက်ပြည်သူတွေတည်တာကြတော့မနှမျောလားမသိတော့ဘုံတစ်ခါချင်းယာနဲ့ချီပြီးတည်သွားတဲ့အချိန်မှာမင်းဘေးရောက်လာမင်းကုန်းထုတ်ဆက်တယ်အများကြီးပါနော်အဲ့ဒါမင်းဘောမလည်းမှားတော့မှားပါမင်းတို့ဘောမလည်းနားလည်းမဟုတ်ပါဘူးနော်အဖြစ်လေကိုယ်တိတဲ့ခါကျမှပဲကိုယ်တိလူတွေဆိုတာဟိုနှစ်ပေါင်းမဲ့ဆိုတာပညာသင်ထားရတဲ့ပညာရှင်တွေဖြစ်နေတယ်အဲ့လိုလူတွေတိကျနေလာတော့မှလည်းစိုးရပါဆိုတော့တချို့ပညာရေးတွေကခင်ဗျာတည်တည်ချာနှစ်ပေါင်းမဲ့ဆိုတာတင်ပြီးတော့ဆုံးရှုံးသွားရင်ခဏလေးပြအဲ့ဒါကြောင့်ကောင်းတာတချို့ပညာရေးမျိုးကောင်းဒါတော့တို့ကလူမမျောတယ်ဒါတစ်ချက်ပေါ့နော်အဲ့တော့အိုထွက်ပြေးတင်းချောင်းသွားတဲ့စစ်သားတွေထွက်ပြေးရတဲ့စစ်သားတွေလည်းဘယ်လောက်များလာပြီဆိုပုံမှန်တော့ခေါ်တာကောက်ပေါင်းလည်းမနေတော့ဘူးဒီတစ်ခေါက်မှတော့အဲ့ဒါဖြစ်သွားတယ်ဒါဖြစ်လေဖြစ်တာရှိသေးတယ်ပေါ့အမေရိကန်မှာလည်းအမေရိကန်ရဟင်းတွေစစ်လေပြုတ်ကြတယ်ပြက်ကြတာဖြစ်ပါတယ်တခြားနိုင်ငံတွေလည်းပြက်လေပြက်ကြတာဖြစ်တာအများကြီးဖြစ်တာအိန္ဒိယလည်းအိန္ဒိယရဟင်းတွေလည်းပြက်ကြပြီးဖြစ်တာပဲဒါဖြစ်လေဖြစ်တာရှိတဲ့ကိစ္စပါဘာမှသူတို့ကြတော့ဟိုတွားပြီးတော့အရင်လွမ်းလောက်ဆရာကိစ္စတော့မဟုတ်ဘူးအဲ့ဒါယူအားတခါတည်းရစရာမရှိအောင်ဝမ်းသာအားရဲ့လက်ခုတီပျော်နေရလောက်တဲ့ထီတော့ကျွန်တော်ထင်တယ်အဲ့ဒါလောက်ပြီးတော့ကျွန်တော်တို့ကအကောင်းဆိုတော့ကိုကိုကိုပြန်ပြီးတော့ကိုပေါကိုပြန်ဓာတ်နဲ့ထိုးနေလို့မျိုးဓာတ်နဲ့ထိုးဆွာပြီးပျော်နေလို့မျိုးတော့မဖြစ်သေးဘူးဒီမှာအဲ့ဒါတော့ပြောသွေးဥသေးရမဖြစ်ဘူးသွေးဥသေးရနဲ့ဟိုသွေးဥသေးရဖြစ်မနေသင့်ဘူးအဲ့လိုပြောချင်တာနော်ဒါကကဲဒါကတော့ကြုံမြင်မြင်ရမှာနော်လင်းပြက်ကြလို့ပျော်နေတဲ့ပြည်သူကိုပြန်ပြီးတော့လှောင်ထားတဲ့ဗီဒီယိုပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ပြည်သူတွေကပေါ့နော်အုံပွဲငပြောပွဲနေပေါ့နော်အာပွဲတွေပါတယ်ပေးပြီးတော့ပျော်လို့ရရင်ပျော်ရှင်သေးတာပေါ့နော်ပျော်လို့မရလို့သူမသိကြဘူးနော်โอเคဒါတော့ကျွန်မမေးလောင်နေတဲ့ဗီဒီယိုဖြစ်ပါတယ်ပေါ့เนาะအဲ့တော့ဖတ်ပြီးတော့လဲဗီဒီယိုတွေပြောမဲ့အကွက်တွေအများကြီးလာအောင်ပါပေါ့เนาะဘာတွေထပ်ကြုံအောင်မလဲဆိုတော့ကျွန်တော်တို့ရင်ခုန်စွာဖြင့်ပြန်ပြီးတော့သတင်းအစ်တွေကျွန်တော်နားထောင်ကြည့်အောင်เนาะထပ်ပြီးတော့လဲခုလိုမျိုးပြောရမဲ့သတင်းတွေကျွန်တော်တို့ထပ်ပြီးကြားရဖို့ပေါ့เนาะသတင်းတွေစောင့်မျှော်ကြည့်အောင်သတင်းတွေတက်လာတိုင်းမှာလဲကျွန်တော် channel ကနေဆက်လက်ပြီးတော့တင်ဆက်ပေးနေပါတယ်လို့ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲเนาะအဲ့တော့ဗီဒီယိုအဆုံးထိကြည့်ပေးတဲ့သူရောက်စတိုင်ကိုကျေးဇူးတင်တယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုမှာတွေ့အောင်เนาะအားလုံးပဲ God bless you all